ကဲလာဒီမှာထိုင်အောင်ငိုလို့မဝတယ်ဟမ်တစ်ချိန်လုံးတောက်လျှောက်လုံးငိုတာကိုမျက်လုံးလေးကြည့်မုံမောက်နေတာပဲဒီအဲ့တော့ငိုနေလို့ရှိရင်မျက်လုံးလေးပေါက်ထွက်သွားတယ်ဒီကောင်းတဲ့လူတစ်ယောက်အတွက်နဲ့နေအဲ့လောက်ဖြစ်နေစရာမလိုလေဟုတ်တယ်မလားဟုတ်ပါပြီငါမပြောတော့နော်ဒီအဲ့မျက်ရည်ကိုတောက်လိုက်ဟုတ်ပါပြီငါပဲတူပြီနော်မျက်ရည်တောက်လိုက်ကဲဒီအဲ့ငိုရယူခဏလောက်ရှက်ထားလိုက်နော်ငိုရတာလေငိုနေမှာဆိုတော့ရှည်လေးနဲ့တောက်လိုက်ရှည်လေးနဲ့တောက်လိုက်နော်ဟုတ်ပြီလားညီရလေငါစောစီစီရတဲ့ချိုးတိပြီးခဲ့အောင်နင်ကအရှုံးလွယ်တော့လားဒီမကောင်းတဲ့လူတွေကအဲ့လိုပဲသူတို့ပြောဖို့ပဲလုပ်ကြမျိုးဘယ်လိုခံစားလဲဆိုတာသူကစဉ်းစားမှာမဟုတ်နော်အဲ့တော့သူတို့အကြောင်းမတွေးပဲငါတို့လွတ်ချလိုက်ရအောင်နော်စိတ်ဟုတ်ပြီနေလေဒီသူထပ်ဖို့ကောင်းတဲ့သူနဲ့တွေ့ဖို့ကံပါလာပြီအဲ့လိုပဲမှတ်လိုက်စပြီလားဘာမှဆွေးဘာမှမဆွေးပြီးရင်အဲ့နေပူပေါင်းညလုံးတွေကိုရှိခဲ့စုံလေးကပ်ပြီးမယ်နော်မျက်စိလေးကိုတားလေးမိတ်ထားမျက်စိလေးတားလေးမိတ်ထားလိုက်ရှိခဲ့စုံလေးစကပ်ပြီးမယ်နော်โอเคပြီးဒီဘက်မျက်လုံးလေးကပ်ပြီးမယ်နော်နောက်ထပ်တစ်ချိန်ပြန်ကပ်ပြီးမယ်နော်ကပ်ပြီးနော်နောက်ထပ်တစ်ပတ်ကိုကပ်ပြီးမယ်နော်โอเคရှိခဲ့စုံလေးနဲ့ငါကပ်ပြီးသွားပြီဆိုတော့ဒီရဲ့မျက်လုံးလေးဒီမူမောင်လေးမျက်လုံးလေးရောက်တတ်သွားလိမ့်မယ်ဒီနဲ့အကောင်နဲ့ပတ်သက်ပြီးဘာမှမစဉ်းစားနေရဝန်ကိုတူခဲ့မယ်ဟုတ်တယ်မလားဒါဆိုရှင်သူကြောင့်မလို့ဖြစ်တယ်စိတ်တရားတွေနာကျင်စရာတွေဆွဲပြီးတော့လုပ်ပေးမယ်နေစရာတွေဆွဲယူပေးမယ်โอเคဟုတ်ပြီရေးလေးပဲနေတော့ကဲအကောင်လုံးငါဖြတ်ချပလိုက်ပြီနော်အပြင်မှာမွေးလေးကနေမလားအဲ့ဘာမှမတွေ့ရနဲ့အနာယူတင်နေနော်မင်းဒီနေ့အိမ်လိုက်လို့ကိုနောက်ရက်ပြန်တော့လို့ရှိရင်သူပြီးသွားပေါ့probably တကယ်ပြောတာပဲဒါမမီးဘူးဆိုတော့လည်းမဖြစ်နိုင်ဘူးလေမိနေမိတော့မှာပေါ့ဟုတ်တယ်မလားအဓိကကမင်း
မင်းရဲ့တွေးမိဖို့ပဲလို့ပါโอเคသူချောင်းပါမတွေးနေစရာမလိုနော်ဒါဆိုလို့ရှိရင်မင်းကအေးစီစီလေးအနားယူသိပြီနော်ကိုကဟိုရက်လိုက်တော့ဘာမှမတွေးပဲနဲ့မင်းမျက်စိလေးကိုပဲမိတ်လိုက်တော့မျက်စိလေးပဲမိတ်ပြီးတော့ငါပြောရအောင်နားထောင်နေနော်မင်းကအေးဆက်ချမ်းလေးပဲနေသွားဖို့ထိုက်တယ်နဲ့ပြီးသွားရင်ဒီလိုမျိုးမကောင်းတဲ့လူတွေနဲ့လည်းမသိတော့ဘူးအဲ့တော့မင်းတို့ပိုကောင်းတဲ့သူတယောက်ကရောက်လာလိမ့်မယ်ငါတကယ်ဒီချာပေါအာမခံနိုင်နော်အဲ့တော့မင်းဘာမှမတွေးပဲနဲ့ဒီတိုင်းလေးပဲပြောနေလိုက်နော်ပြောနေလိုက်ပါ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 ငါမင်းရဲ့နာမှာပဲရှိနေမယ်နော်စိတ်ချလက်ချနဲ့နေလိုက်ပါgood night ပါတကယ်ချင်းကောင်းအိပ်ပြောပါစေပိုကောင်းတဲ့သူတွေနဲ့ပဲအမြဲတမ်းတွေ့ဆုံနိုင်ပါစေ